ယူကရိန်းအဝေးပြေး high mass pairing ဒုံဂျီတွေဆက်ပြီးမပြေတော့ဘူးအမေရိကန်အစိုးရကိုရုရှားအစိုးရကတရားဝင်တောင်းဆိုလိုက်ပါတယ်အမေရိကန်ကပေးတဲ့ဒုံဂျီတွေကြောင့်အပြစ်မဲ့ပြည်သူတွေလူနေအိမ်တွေပြည့်စည်ဆုံးရှုံးမှုများနေတဲ့အတွက်ဆက်ပြီးမပြေတော့ဘူးရုရှားနိုင်ငံရဲ့ဝင်ကြီးဌာနပြောခွင့်ရအမျိုးသမီးမာရီယာဇခါရူဘာကဒီကနေ့ပြောဆိုလိုက်တာပါအမေရိကန်ကလက်ရှိပေးထားတဲ့ ဟိုင်းမတ်စပရင်ဒုံးဂျီတွေဟာမိုင်း90နီးပါအထိပြစ်ခတ်နိုင်ပြီးဆက်လက်ပေးပို့ဖို့ပြင်ဆင်နေတဲ့ဒုံးဂျီတွေဆိုရင်မိုင်း100နီးပါအထိပြစ်ခတ်နိုင်တဲ့အပြစ်မဲ့အယက်သားတွေအတွေ့ဆိုရင်းစရာကောင်းနေတယ်လို့လေမာရီယာစာခါရူဘာကပြောပါတယ်အမေရိကန်အစိုးရဟာအပြစ်မဲ့အယက်သားတွေပုံမသေးချင်မဲ့လက်နက်တွေကိုင်ပြီးနေရုံမှာကထောက်လိုင်းရူဒုကတ်ဆင်သတင်းအချက်လက်တွေကိုပါ ယူကရိန်းကိုပေးနေတယ်လို့လေမာရီယာစကာရူဘာကပြောပါတယ်အမေရိကန်ဟောဝေးဇာတွေနဲ့ထိတ်လန့်နေကြရတဲ့ယူကရိန်းရောက်ရုရှားစစ်တပ်တွေဟာအမေရိကန်ရဲ့အဝေးပြေး high-speeding ဒုံးကျည်တွေကိုပုံမှန်ကြောက်လန့်နေကြတာထင်ရှားနေပြီလို့စီယေးလီလာဇူတွေကပြောပါတယ်ဂျိုဒုကထောက်လိုက်တဲ့ဇဒင်းတွေနဲ့ပေါက်ဆက်ပိတ်ခတ်နေတဲ့ high-speeding ဒုံးကျည်တွေကြောင့်ယူကရိန်းက Russia-llä <im ul> näkymän kuurondui, Ameipii ṭhāna jukdui ye 30 ya gai nung jor pya si song chong ka ya bi lo le Russia <im ul ans> sitte lu mu kun ye dui boma yee ta pho pya ni ja ba ni. တိတ <laughs> ်ခတိတ်ခတိတ်ခအမေရိကန်ရဲ့ high mars padding ဒုံးကျည်တွေကိုရုရှားရဲ့ S300 S400 ဒုံးကျည်တွေကကာကွယ်ဟန်တားနိုင်စွမ်းမရှိဘူးလို့လေရုရှားစစ်တပ်သတင်းဌာနတွေကိုနှိုက်ကထုတ်ဖော်ပြောဆိုလာရပါပြီအခုနောက်ဆုံးနေနဲ့ อเมริกันไฮมาสเปดิงดงจีတွေကိုยูคลีนကိုဆက်ပြီးမပေးဖို့နိုင်ငံ जा ရေးဝန်ကြီးဌာနကတရီဝင်ပြောဆိုလာရတာဖြစ်ပါ रे ခင်ဗျာ